ီလက္ခဏာနဲ့ပညာရှိလက္ခဏာများဆိုတဲ့တရားဒေသနာဖြစ်ပါတယ်။လောကလူသားတွေဟာပုထုဇဉ်ပုဂ္ဂိုလ်တွေဆိုတော့အဝိဇ္ဇာဖုံးလွှမ်းနေတဲ့အချိန်မှာအကြောင်းအကျိုးအကောင်းအဆိုးမသိတတ်ကြဘူး။အကြောင်းအကျိုးအကောင်းအဆိုးမသိတဲ့အတွက်ကြောင့်အမားကိုအမှန်ထင်အမှန်ကိုအမှားထင်ပြီးတော့အပြူမှားအပြောမှားအတွေးမှားတွေပြုကြပြီးမိမိသူတစ်ပါးအကျိုးနည်းစေမဲ့အလုပ်တွေကိုပြုမိတတ်ကြတယ်ဝိဇ္ဇာကိုပယ်နိုင်၍ဉာဏ်ကိန်းတဲ့အခါစင်ကြင်ဉာဏ်တွေနဲ့ပြည့်စုံလာတဲ့အခါကျတော့အကောင်းအဆိုးသိတယ်အကြောင်းအကျိုးသိကြဒီလိုသိတဲ့အခါကျတော့မှမိမိသူတစ်ပါးအကျိုးနည်းမဲ့အလုပ်တွေကိုရှောင်ပြီးတော့အကျိုးများစေသောအပြုအမှန်အပြောအမှန်အတွေးအမှန်တွေကိုပြုမိကြပြီးလောကကောင်းကျိုးဖန်တီးနိုင်ကြတယ်ဘုရားရှင်ကိုရောမြတ်ကလည်းပဲဘာလဝတ်ဘယတုတ်တံမှာဟောထားဘူးတယ်ယဟန်တို့လောကမှာဖြစ်ပေါ်သမျှကြောက်လန့်ခြင်းဘေးအလုံးတို့သည်သူမိုက်ကြောင့်ဖြစ်ပေါ်ကုန်တယ်ပညာရှိကြောင့်မဖြစ်ပေါ်ကုန်ဘူးဖြစ်ပေါ်သမျှတော့မငိမ့်တတ်ချင်းဆိုတဲ့ဥပတဝအာလုံးတို့သည်သူမိုက်ကြောင့်ဖြစ်ပေါ်တယ်ပညာရှိကြောင့်မဖြစ်ပေါ်ဘူးဖြစ်ပေါ်သမျှသောစိတ်ဆင်းရဲခြင်းဥပတကအာလုံးတို့သည်သူမိုက်ကြောင့်ဖြစ်ပေါ်တယ်ပညာရှိကြောင့်မဖြစ်ပေါ်ကြဘူးအဲ့လိုဘုရားရှင်ဟောကြားထားတာရှိတယ်ဒီဘုံရအဖြစ်သူမိုက်နဲ့ပညာရှိဆိုပြီးတော့ဘုရားရှင်ကလူတွေကိုနှမျိုးခွဲခြားပြီးတော့ဟောပြလေးရှိတယ်သူမိုက်ဆိုတဲ့သဘောတရားကမိမိကိုယ်ကိုလည်းတူးဖြိုတတ်တယ်သူတစ်ပါးတွေကိုလည်းဖြည့်ဆည်းတတ်တယ်မိမိရဲ့အေးချမ်းမှုကိုလည်းဖြည့်ဆည်းတတ်တယ်သူတော်ဘာရဲ့အေးချမ်းမှုကိုလည်းဖြည့်ဆည်းတတ်တယ်ဒါတော့သူမိုက်တွေညာလာပြီဆိုရင်လူတွေမှာဘေးအန္တရာယ်တွေကြာရောက်ကြတယ်သူမိုက်တွေအပြူမအပြောမအတွေးမတွေနဲ့အမားတွေပြုလာကြပြီဆိုရင်မငြိမ်သက်ခြင်းတွေဖြစ်ကြတယ်အဲ့ဒီသူမိုက်တွေကြောင့်စိတ်ဆင်းရဲခြင်းတွေဖြစ်ကြတယ်။ဘယဆိုတဲ့ဘေးဥပတဝဆိုတဲ့မငြိမ်သက်ခြင်းတွေဥပတကဆိုတဲ့စိတ်ဆင်းရဲခြင်းတွေပရိယအားဖြင့်ဟောထားတာဖြစ်ပေမဲ့ဘေးရန်အန္တရခလုတ်ဆုံးညောင်းမှန်သမျှတို့သည်သူမိုက်ကြောင့်ဖြစ်တယ်။အဲ့တော့သူမိုက်ဆိုတဲ့နေရာမှာကြီးကြီးကျယ်ကျယ်အမားတွေပြုနေမှမဟုတ်ဘူးအသေးပွဲလေးတွေကအစအသွားမတက်အနေမတက်အပြောမတက်ဆိုတဲ့အဲ့ဒီတာမန်အသေးပွဲကိစ္စလေးတွေကလည်းသူနဲ့အတူနေတဲ့သူတွေကိုဒေးသင်စေတယ်အတူနေသူတွေကိုမငြိမ်မသက်ဖြစ်စေတယ်အတူနေသူတွေကိုစိတ်ဆင်းရဲခြင်းဖြစ်စေတယ်ပြီးတော့ဘုရားရှင်ကဥပမာပြတယ်ခြေသာယဟန်တို့ကျူမိုးကျူကာအိမ်မြတ်မိုးမြတ်ကာအိမ်ဆိုတာရှိတယ်တဲလေးတွေပေါ့အဲ့ဒီလိုကျူမိုးကျူကာမြတ်မိုးမြတ်ကာအိမ်မှာမီးလောင်တဲ့အခါအဲ့ဒီအင်ကုန်လောင်ဆွဲပြီးတော့ထွက်လာတဲ့မီးဟာလေလုံတဲ့
အတွင်းအပြင်အင်္ဂရေနဲ့ကြံထားသောစိတ်ဆက်သောတကပေါင်းတကရွက်ရှိသောလုံသောလေသာပရင်းရှိသောအထွတ်တတ်တဲ့အင်ကြီးအင်ကောင်းတွေကိုလည်းလောင်ကျွမ်းသလိုမျိုးပဲကျူမိုးကျူကအိမ်လေးတွေဆိုတာမီးလောင်လွယ်တယ်မြက်မိုးမြက်ကအိမ်လေးတွေဟာမီးလောင်လွယ်တယ်အမိုက်ကစားပြတ်တမီးလောင်ဆိုတဲ့အတိုင်းအဲ့ဒီလိုအိမ်သေးသေးလေးတွေကလောင်တဲ့မီးဟာအထွတ်တတ်တဲ့အိမ်ကြီးတွေကိုပါမီးဆွဲလောင်စေတယ်အထင်သေးလို့မရဘူးအိမ်သေးသေးလေးကမီးကလည်းတရက်ကွက်လုံးတမျိုးလုံးကိုကူးဆက်ပြီးလောင်ကျွမ်းသွားစေသလိုမျိုးပဲတဲ့ခြေတော်ယဟန်တို့ဤတို့သာလျင်ဖြစ်ပေါ်သမျှသောကြောက်လန့်ခြင်းဘေးအာလုံးတို့သည်သူမိုက်ကြောင့်ဖြစ်ပေါ်တယ်ပညာရှိကြောင့်ဖြစ်ပေါ်တာမဟုတ်ဘူးဖြစ်ပေါ်သမျှသောမငြိမ်သက်ခြင်းဥပါတော်အာလုံးဟာသူမိုက်ကြောင့်ဖြစ်ပေါ်တာပညာရှိကြောင်ဖြစ်ပေါ်တာမဟုတ်ဘူးဖြစ်ပေါ်သမျှသောစိတ်ဆင်းရဲခြင်းဥပါဒကအာလုံးတို့ဟာသူမိုက်ကြောင်ဖြစ်ပေါ်ကြတာပညာရှိကြောင်အဖြစ်ပေါ်ကြပေလို့ဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူတယ်သူမိုက်တယောက်အပြူမအပြောမအတွေးမမှားမိတဲ့အမာတွေဟာအနှဲငယ်သောကိစ္စပင်ဖြစ်ပါစေသို့မဟုတ်တယောက်တည်းသောသူမိုက်ကြောင့်ပဲဖြစ်ပါစေအဲ့ဒီမိဟာကြံသောသူတွေအားလုံးအပေါ်မှာဘေးအန္တရာယ်တွေတင့်စေတဲ့မိကူးသွားတတ်တယ်မငြိမ်သက်ခြင်းဥပါဒဝေါ်တွေကိုဖြစ်စေတယ်စိတ်ဆင်းရဲခြင်းဥပါဒကတွေကိုဖြစ်စေတယ်ဒီလိုဘေးရန်အန္တရာယ်ဆုံးညောင်းခလုတ်ဆင်းရဲမှုမှန်သမျှတို့သည်သူမိုက်ကြောင့်သာဖြစ်ကြတယ်ပညာရှိကြောင့်ဖြစ်ခြင်းမဟုတ်ဘူးအဲ့ဒီလိုသူမိုက်ရဲ့လက္ခဏာတွေကိုဘုရားရှင်ဟောပြပြီးတော့ခြေတော်ယဟန်တို့ဤတို့လျင်သူမိုက်သည်ကြောက်လန့်ခြင်းဘေးနှင့်ဆက်လျက်ရှိတယ်ပညာရှိကတော့ကြောက်လန့်ခြင်းဘေးနှင့်ဆက်လျက်မရှိဘူးသူမိုက်သည်မငြိမ်သက်ခြင်းဥပါဒဝေါ်နှင့်ဆက်လျက်ရှိတယ်။ပညာရှိသည်မငြိမ်သက်ခြင်းဥပါဒဝေါ်နှင့်ဆက်လျက်မရှိ။သူမိုက်သည်စိတ်ဆင်းရဲခြင်းဥပါဒကနှင့်ဆက်လျက်ရှိတယ်။ပညာရှိသည်စိတ်ဆင်းရဲခြင်းဥပါဒကနှင့်ဆက်လျက်မရှိဘူး။အဲဒီလိုဘယဥပါဒဝဥပါဒကတိဟုသောဘေးရန်အန္တရာယ်မငြိမ်မသက်ဖြစ်ခြင်းစိတ်ဆင်းရဲခြင်းဆိုတဲ့ဒီဘေးတွေဟာသူမိုက်တို့နဲ့သာဆက်ဆက်တယ်ပညာရှိတို့နဲ့မဆက်ဆက်ဘူးသူမိုက်တို့ကြောင့်အဲ့ဒီလိုဒုက္ခဒုက္ခတွေကြုံကြရသည်ပညာရှိကြောင့်တော့မကြုံကြရဘူးဒါကြောင့်ဘေးရန်အန္တရာယ်မှန်သမျှသည်သူမိုက်တို့နှင့်သာဆက်ဆက်ပတ်သက်တယ်ပညာရှိသည်စိတ်ဆင်းရဲခြင်းဥပါဒကနှင့်မဆက်ဘူးလို့ဘုရားရှင်အဲ့ဒီလိုဟောထားတာဖြစ်တဲ့အတွက်သူမိုက်လက္ခဏာပညာရှိလက္ခဏာထင်ရှားစွာပေါ်လွင်တယ်ယဟန်တို့ပညာရှိကြောင့်ကြောက်လန့်ခြင်းဘေးဖြစ်ပေါ်ခြင်းမရှိဘူးပညာရှိကြောင့်မငြိမ်သက်ခြင်းဥပါဒဝဖြစ်ပေါ်ခြင်းမရှိဘူးပညာရှိကြောင့်စိတ်ဆင်းရဲခြင်းဥပါဒကဖြစ်ပေါ်ခြင်းမရှိဘူးထို့ကြောင့်ဤသာသနာတော်၌သူမိုက်ဟုတည်ကြောင်တရား၃မျိုးကိုရှောင်ကျဉ်၍ပညာရှိဟုတည်ကြောင်တရား၃မျိုးတို့ကိုစောင့်တည်၍ကျင့်ကုန်အံဟုသင်ချစ်သားတို့ကျင့်ရမည်လို့ဘုရားရှင်ကိုယ်တော်မြတ်မှာကြားတော်မူတယ်လောကကောင်းကျိုးလောကဆိုးကျိုးဆိုတာရှိနေတယ်တစုံတယောက်ရဲ့မစင်မကျင်းမိုက်မှားမှုကြောင့်တလောကလုံးကိုပျက်စီးစေတတ်တယ်အမိုက်ကစ
ပြတ်သက်မီးလောင်ဆိုတဲ့အတိုင်းပဲမီးတွေကူးစက်သွားတတ်တယ်အဲဒါကြောင့်ဘုရားရှင်ကလောကကောင်းကျိုးကိုကြည်တော်မူ၍သူမိုက်လို့တည်ကြောင်းလက္ခဏာ3ပါးအဲ့ဒီသူမိုက်ဖြစ်ကြောင်းတရား3ပါးကိုရှောင်ပညာရှိဖြစ်ကြောင်းပညာရှိဟုသိရာကြောင်းတရား3မျိုးကိုတော့ကြင့်ကြလို့လောကအကျိုးကိုမျှော်ကိုပြီးတော့ဟောထားခဲ့တရားတော်သည်အင်မတန်မှရိုးရှင်းတယ်ဒီတော့ကိုယ့်ကိုယ်ကိုဆင်ခြင်ကြည့်ရင်လူတယောက်ချင်းတယောက်ချင်းမိမိကိုယ်ကိုဆင်ခြင်ကြည့်မယ်ဆိုရင်ကိုယ်ကြောင့်ကိုယ်မိသားစုကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ရက်ခွက်ကိုယ့်ရဲ့မြို့ဒါကိုကိုကဘေးရန်အန္တရာယ်တင့်သွားစေတတ်တဲ့သူမျိုးလားအနည်းဆုံးကိုမိသားစုကိုဘေးတင့်စေတဲ့သူမျိုးလားကိုမိသားစုကိုမငြိမ်မသက်ဖြစ်စေတဲ့သူမျိုးလားကိုယ့်ရဲ့မိသားစုကိုစိတ်ဆင်းရဲခြင်းဖြစ်စေတဲ့သူမျိုးလားဒီလိုစဉ်းစားကြည့်လိုက်အောင်အဲဒီလိုစဉ်းစားကြည့်တဲ့အချိန်မှာကိုယ့်ရဲ့မိသားစုဟာကိုယ့်ကြောင့်ဘေးတင်တယ်ဘေးကဘယ်လိုဘေးတွေရှိမလဲသူတို့ဘာဆွဆွဲခံရတဲ့ဘေးသူတို့ဘာလက်နဲ့ဖြင့်ရံမှုတဲ့ဘေးသူတို့ဘာနှုတ်ဖြင့်ရံမှုတဲ့ဘေးစီးပွားပြက်ရာပြက်ကြောင်းအကြံခံရတဲ့ဘေးများစွာသောဘေးတွေရှိတယ်။ဒါကြောင့်ကိုမိသားစုဟာကိုကြောင့်ဘေးကင်းရဲ့လားကိုကြောင့်မလို့ကိုမိသားစုဟာသူတစ်ပါးအလဲမှာမျက်နာငဲနေရသလားကိုကြောင့်ကိုမိသားစုအထင်သေးခံနေရသလားဒါလေးကိုပဲကြည့်ပြီးတော့ဆင်ခြင်လိုက်ရုံပဲကိုမိသားစုသည်ကိုကြောင့်ဒီလိုဘေးရန်အန္တရာယ်တွေကြုံနေရတယ်ကိုကြောင့်လူမုံခံနေရတယ်ကိုကြောင့်အကဲ့ရခံနေရတယ်ဆိုကိုသည်လူမိုက်အဆင့်ကိုရောက်နေတယ်လို့ဒီလိုသုံးသပ်ရတယ်အဲဒီလိုမှမဟုတ်ပဲကိုကြောင့်ကိုမိသားစုကဘေးရန်တွေမသိမ့်ဘူးလူလေးစားတာခံရတယ်ကိုကြောင့်ကိုမိသားစုကုန်တတ်တယ်ကိုကြောင့်ကိုမိသားစုသည်မျက်နာပွင့်တယ်အဲ့ဒီလိုမျိုးဆိုရင်ကိုဟာပညာရှိအဆင့်မှာရှိနေမယ် Now မငြိမ်မသက်ဖြစ်မှုတည်ငြိမ်စွာမနေကြရဘဲနဲ့စိတ်တွေရောက်ရခတ်ပြီးတော့မငြိမ်မသက်ဖြစ်ကြရတယ်ကိုကြောင့်အမှုကိစ္စများစွာကိုဂိုင်တွယ်ဖြေရှင်းပေးနေရတယ်ဆိုရင်ကိုဟာလူမိုက်ပဲပြုံးစွာဆုံးကိုမိပါနှစ်ပါအဖေနဲ့အမေတို့ဟာကိုကြောင့်တခါမှအေးအေးချမ်းချမ်းမနေရဘူးဆိုရင်ကိုဟာလူမိုက်ပဲကိုကြောင့်ကိုမိပါနှစ်ပါသည်ဒီငြိမ်စွာနေနိုင်တယ်ကုသိုလ်ကောင်းမှုအေးအေးဆေးဆေးပြုနိုင်တယ်အမြဲတမ်းငြိမ်သက်စွာဖြင့်သမထဝိပဿနာတရားတွေကိုအားထုတ်နိုင်တယ်ကိုကပံ့ပိုးပေးနိုင်တယ်ကိုရဲ့နေထိုင်မှုပုံစံတွေဖြင့်မိဘတွေငြိမ်ငြိမ်သက်သက်ဖြစ်ရအောင်ပံ့ပိုးပေးနိုင်တယ်ငွေကြေးပံ့ပိုးမှာမဟုတ်ဘူးကိုကသူတို့ကိုပြဿနာတွေရင်ဆိုင်ရခြင်းမရှိအောင်နေပေးနိုင်တယ်ဆိုရင်ပဲမိဘတွေကိုမငြိမ်မသက်မဖြစ်စေရအောင်စောင့်ရှောက်ထားတာနဲ့တူတယ်ဒီလိုကိုရမိသားစုသည်တည်ငြိမ်စွာနေနိုင်တယ်ဆိုကိုဟာပညာရှိစိတ်ရင်းဝင်ပဲ Now ကိုကြောင့်မလို့ကိုမိသားစုသည်စိတ်ဆင်းရဲခြင်းတွေဖြစ်ရတယ်ဆိုကိုသည်လူမိုက်ပဲဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်မိဘဟာကိုကြောင့်သူမဟုတ်မိသားစုဟာကိုကြောင့်စိတ်ဆင်းရဲကြရတယ်အပြုတ်တဲ့အပြုတ်ကိုကိုပြုတ်လိုက်တဲ့အတွက်
ကိုမိသားစုစိတ်ဆင်းရဲကြတယ်အပြောတင်တဲ့အပြောကိုပြောမိတဲ့အတွက်ကိုမိသားစုစိတ်ဆင်းရဲတယ်မကြံမိတဲ့အကြံစီတွေကိုကြံစီမိတဲ့အတွက်ကြောင့်ကိုမိသားစုစိတ်ဆင်းရဲတယ်ဒီလိုဆိုရင်ကိုဟာလူမိုက်စင်ရဲဝင်ပဲဒီလိုမဟုတ်ဘဲနဲ့ကိုကမိသားစုတစုလုံးရဲ့ပျော်ရွှင်စေသောလူတစ်ယောက်ဖြစ်နေတယ်မိသားစုတစုလုံးစိတ်ချမ်းသာစေရတဲ့အကြောင်းရင်းဖြစ်နေတယ်ကိုပြုသည်မြကိုပြောသည်မြကိုကြံသည်မြကိစ္စတွေဟာမိသားစုစိတ်ချမ်းသာစေဖို့အကြောင်းတွေကြီးပဲဖြစ်နေတယ်ဆိုရင်ကိုဟာပညာရှိစင်ရင်ဝင်ပဲအဲ့ဒီလိုဘုရားရှင်ကဗယတုတ်တန်ဖြင့်လူမိုက်လက္ခဏာနဲ့ပညာရှိလက္ခဏာကိုဟောကြားပြပြတဲ့အခါမှာခြေတော်ယဟန်တို့သူမိုက်သည်မိမိပြုအပ်သောကံလျင်မှတ်ကြောင်းလက္ခဏာရှိတယ်ပညာရှိသည်လည်းမိမိပြုအပ်သောကံလျင်မှတ်ကြောင်းလက္ခဏာရှိတယ်ပညာမြည်သည်တတ္တဝါတို့၏အပြုအမူအားလျော်စွာထင်ရှားတယ်ယဟန်တို့တရားသုံးမျိုးတို့နှင့်ပြည့်စုံသူကိုသူမိုက်ဟုတည်ရတယ်အဘယ်သုံးမျိုးတို့နည်းဟူမူကားကိုဖြင့်ပြုအပ်သောမကောင်းသောအကျင့်ကာယဒုစရိုက်၎င်းနှုတ်ဖြင့်ပြုအပ်သောမကောင်းသောအကျင့်ဝစီဒုစရိုက်၎င်းစိတ်ဖြင့်ပြုအပ်သောမကောင်းသောအကျင့်မနောဒုစရိုက်၎င်းဤသုံးပါးတို့သည်ခြေတော်ယဟန်တို့ဤတရားသုံးမျိုးတို့နှင့်ပြည့်စုံသူကိုသူမိုက်ဟုတည်ရ၏ဟုဘုရားရှင်သည်သူမိုက်လက္ခဏာတွေကိုထပ်မံဟောပြတယ်အဲဒီတော့ဘသူကသူမိုက်လဲဘသူကပညာရှိလဲသူတို့ပြုသောကံဖြင့်သိနိုင်တယ်သူတို့ပြုသောကံဆိုတာကိုယ်ဖြင့်ပြုတဲ့အမှုတွေကိုကာယကံလို့ခေါ်တယ်နှုတ်ဖြင့်ပြုသောအမှုတွေကိုဝစီကံလို့ခေါ်တယ်။စိတ်ဖြင့်ကြံသောအမှုတွေကိုမနောကံလို့ခေါ်တယ်။အဲဒီလိုပြုသည်မြတ်ပြောသည်မြတ်ကြံသည်မြတ်ကံသုံးပါးတို့ကိုကြည့်ပြီးတော့ဒီလူဟာသူမိုက်ဒီလူဟာပညာရှိလို့ခွဲခြားပြီးတော့သိနိုင်တယ်။အဲဒီတော့ဒီလူဟာပညာရှိတာလားဒီလူဟာပညာမဲ့တယ်သူလားလို့အဲ့ဒီလိုစင်ကြင်ကြည့်ပြန်တော့လေတတဝါတို့ရဲ့အပြုအမူအားလျော်စွာပညာရှိသူလားပညာမဲ့သူလားသိနိုင်တယ်လို့ဘုရားရှင်ဟောပြတော်မူတယ်ဒီနောက်မှာဘုရားရှင်ကခြေတယဟန်တို့တရားသုံးမျိုးတို့နဲ့ပြည့်စုံသူကိုပညာရှိဟုသိရတယ်အဘယ်သုံးမျိုးတို့နည်းဟူမူကားကိုဖြင့်ပြုအပ်သောကောင်းသောအကျင့်ကာယတုစရိုက်၎င်းနှုတ်ဖြင့်ပြုအပ်သောကောင်းသောအကျင့်ဝစီတုစရိုက်၎င်းစိတ်ဖြင့်ပြုအပ်သောကောင်းသောအကျင့်မနောတုစရိုက်၎င်းဤသုံးပါးတို့သည်ထေတယဟန်တို့ဤတရားသုံးမျိုးတို့နည်းပြည့်စုံသူကိုပညာရှိဟုသိအပ်တယ်ယဟန်တို့ထို့ကြောင့်ဤသာသနာတော်၌သူမိုက်ဟုတည်ကြောင်းတရားသုံးမျိုးတို့ကိုရှောင်ကျဉ်၍ပညာရှိဟုတည်ကြောင်းတရားသုံးမျိုးတို့ကိုစောင့်တည်၍ကျင့်ကုန်အံဟုနှလုံးသွင်းပြီးတော့ကျင့်ကြရမယ်ခြေသားတို့လို့ဘုရားရှင်ဟောကြားတော်မူတယ်။ဒါတော့ပညာရှိသည်လည်းကိုယ်ဖြင့်ပြုတဲ့အမှုတွေရှိတယ်။နှုတ်ဖြင့်ပြောဆိုသောအမှုတွေရှိတယ်။စိတ်ဖြင့်တွေးကြံတော့အကြံတွေရှိတယ်အဲ့ဒီကမှပညာရှိတို့ကကိုယ်ဖြင့်ပြုအပ်သောကောင်းသောအကျင့်ဆိုတဲ့သူစရိုက်ရှိတယ်နှုတ်ဖြင့်ပြုအပ်သောကောင်းသောအကျင့်လို့ခေါ်တဲ့ဝစီသူစရိုက်ရှိတယ်စိတ်ဖြင့်ပြုအပ်သောကောင်းသောအကျင့်လို့ခေါ်တဲ့မနောသူစရိုက်ရှိတယ်အဲ့ဒီသူစရိုက်တရား၃ပါးနဲ့ပြည့်စုံရင်ပညာရှိလို့သိရပါတယ်လို့ဘုရားရှင်ဟောပြတယ်။ဒါကြောင့်
သူမိုက်ဟုတီချောင်းတရား၃မျိုးဖြစ်တဲ့ဒုစရိုက်၃ပါးကိုရှောင်၍ပညာရှိဟုတီချောင်းတရားသူစရိုက်၃ပါးတို့ကိုစောက်တည်ကြမယ်လို့အဲ့ဒီလိုနှလုံးသွင်းပြီးတော့ကျင့်ရမယ်လို့ဘုရားရှင်မှာကြားတယ်။ဒါသည်ဖြင့်မြတ်စွာဘုရားရဲ့အဆုံးအမမြတ်စွာဘုရားရဲ့သာသနာပဲ။သာသနာဆိုတာအဆုံးအမဆိုတဲ့အတွက်ဒီလိုမြတ်စွာဘုရားရဲ့တချောင်းသောစကားတပုတ်သောစကားတပုတ်သောတရားအဲ့ဒီအတိုင်းတသွေးမတိန်လိုက်နာကြင်ကြံနေကြဒါသည်ပင်သာသနာပြုတာလို့ခေါ်တယ်။ဒါကြောင့်သာသနာပြုတယ်ဆိုတာဘုရားအဆုံးအမအတိုင်းလိုက်နာကြင်ကြံတာကိုခေါ်တာဆိုတော့တာယဒုစရိုက်နဲ့မရှိရအောင်မပြည့်စုံရအောင်ကျင့်ရမယ်ဝစီဒုစရိုက်နဲ့မရှင်ရအောင်ဝစီဒုစရိုက်တွေမပြုမိအောင်ရှောင်ကျင့်ရမယ်မနောဒုစရိုက်တွေမကြံမိအောင်ရှောင်ကျင့်ရမယ်လို့တွေးလိုက်မယ်ကိုယ်ဖြင့်လုပ်တဲ့အမှုတွေဟာကာယကံတွေပဲအဲဒီကာယကံတွေမှာပါဏာတိပါဒဆိုတဲ့သူ့အသက်သက်ခြင်းအာဒိနာဒါနဆိုတဲ့သူ့ဥစ္စာခိုးခြင်းကာမေတုမိစ္ဆာစာရဆိုတဲ့သူတော်ပါသာသမိအိညာဒါတွေကိုကျူးလွန်ဖောက်ပြန်ခြင်းကာမဂုဏ်၌ဖောက်ပြန်ခြင်းအဲ့ဒီကိုယ်ဖြင့်ပြုတဲ့မကောင်းသောအမှုသုံးခုကိုမလုပ်ဘဲနဲ့ရှောင်ကျင်ရမယ်ဒီတရားသုံးမျိုးနဲ့ပြည့်စုံနေရင်သူမိုက်အဲ့ဒီကာယကံ၃ပါးကိုရှောင်ကျင်ရင်ပညာရှိဒီလိုသိရပါတယ်အဲ့ဒီလိုပဲနှုတ်ကနေပြောတဲ့အခါမှာမုဒဝါဒဆိုတဲ့လိန်လေပြောခြင်းပိတုနာဝါစာဆိုတဲ့ဂုံးတိုက်စကားပြောခြင်းပရုဒဝါစာဆိုတဲ့ကြမ်းကြမ်းတန်တန်ပြောဆိုခြင်းတံဖပလာဘဝါစာဆိုတဲ့အကျိုးမရှိပြင်ပြင်း၍အနှစ်မရှိသောစကားတွေကိုပြောဆိုခြင်းလို့မကောင်းသောပြောနည်းလေးခုရှိတယ်အဲ့ဒါကိုဝစီဒုစရိုက်လို့ခေါ်တယ်ဒါမှအဖြစ်မိမိအကျိုးအတွက်သိပ်ပါလက်ပါနဲ့လိန်တာနဲ့စိတ်မပါဘဲနဲ့တော့လေအကျိုးစီးပွားအတွက်လိန်တာဆိုပြီးတော့လိန်ပြီးပြောကြတဲ့စကားတွေရှိတယ်လိန်ပြောတဲ့စကားဆိုရင်ဘယ်လိုစကားမှကောင်းသောစကားမဟုတ်ဘူးဒါသည်ဝစီဒုစရိုက်ပဲဘဝယတိမှုအတွက်ဂုံးတိုက်တဲ့စကားတွေပြောကြတာရှိတယ်ဘယ်လိုအကြောင်းပြချက်ကြောင့်ပဲဖြစ်ဖြစ်ချစ်ခင်ညီညွတ်နေတော့သူနှစ်ဦးကိုအထင်လွဲသွားစေသောကွဲပြားသွားစေသောစကားတွေကိုပြောဆိုတယ်ဆိုရင်ဒီစကားဟာဝစီဒုစရိုက်ပဲတန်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 ပြောတယ်ဒေါသထွက်၍တော်၎င်းဒေါသမထွက်ဘဲနဲ့တော်၎င်းစကလုံးကြမ်းကြမ်းတွေကိုတုံးခြင်းစကလုံးဆူဆူညံ့ညံ့တွေကိုတုံးခြင်းနာမခံသာတဲ့စကားတွေကိုပြောခြင်းဟာဝစီဒုစရိုက်ပဲလောကီအကျိုးလည်းမဖတ်လောကုတ္တရာအကျိုးနဲ့လည်းမရှင်းပြောရပြီးရောတောင်းစင်းရေမရဟိုရောက်ဒီရောက်ပေါက်တကရစကားတွေပြောဆိုနေခြင်းဟာဝစီဒုစရိုက်ပဲအဲ့တော့ဒီဝစီဒုစရိုက်နဲ့ပြည်စုံနေရင်သူမိုက်ပဲအဲ့ဒီဝစီဒုစရိုက်တွေကိုရှောင်ပြီးတော့ဝစီဒုစရိုက်ဖြစ်မယ်ဆိုရင်ပညာရှိပဲလို့ဘုရားရှင်ကဟောခြင်းဖြစ်တယ်ဒုစရိုက်ကိုရှောင်၍ဒုစရိုက်ကိုကျင့်တဲ့အခါလိန်လေပြောဆိုတဲ့နေရာမှာပြောရမယ်ဆိုရင်မှန်ကန်သောစကားကိုသာပြောဆိုတယ်တစ္ဆာစကားကိုသာပြောဆိုတယ်ဆိုရင်ဝစီဒုစရိုက်ကိုကျင့်တယ်လို့ခေါ်တယ်ဂုံးတိုက်တဲ့စကားပြောတဲ့နေရာမှာဂုံးတိုက်ခြင်းကိုရှောင်ကျင်၍ကွဲပြားနေသောသူနှစ်ဦးပြန်လည်သင့်မြတ်စေသောစကား
အချင်းချင်းညီညွတ်စေသောစကားမေတ္တာတွေပို၍တိုးပွားစေသောစကားအဲဒီလိုစကားမျိုးတွေကိုပြောဆိုမယ်ဆိုရင်ဒါဟာဝစီသူစရိုက်ကိုကျင့်တယ်လို့ခေါ်တယ်ပြောသည်များစကားသည်စီလုံးစေသောစကားတွေသာဖြစ်တယ်ပြောသည်များစကားသည်ချစ်ခင်ညီညွတ်စေသောစကားတွေသာဖြစ်တယ်အဲဒီလိုကိုကိုကိုတတိနဲ့ထိမ့်ပြီးတော့စင်ကြင်ញံနဲ့ရှင်ပြီးမှအကျိုးရှိမဲ့ညီညွတ်စေမဲ့စကားတွေကိုပြောတာဟာသူစရိုက်တရားပဲဝစီသူစရိုက်ဖြစ်တယ်ဒီစကားမျိုးကိုပြောမယ်ဆိုရင်ပညာရှိလို့ခေါ်တယ်နောက်တကအဲဒီစကားတွေကိုမကြမ်းမတန်းတိမ့်တိမ့်မွေ့မွေ့ပြောတယ်ကြမ်းကြမ်းတန်းတန်းပြောတဲ့စကားတွေကိုရှောင်ပြီးတော့နားဝင်လွယ်သောစကားချိုးသာသောစကားဘယ်လိုအကြောင်းကြောင့်ပဲပြောပြောတစ်ဖက်သားနားဝင်စေတယ်အကျိုးလည်းရှိစေတယ်လက်ခံနိုင်ွယ်သောစကားလုံးတွေလည်းဖြစ်တယ်အဲဒီလိုစကားမျိုးကိုပြောဆိုရင်မကြမ်းတန်းပဲနဲ့သိမ်မွေ့နူးညံ့သောစကားတွေဖြစ်တဲ့အပြင်အကျိုးနယ်လည်းဆက်ရှင်တဲ့အတွက်ကြောင့်ဝစီသူစရိုက်ဖြစ်တယ်နောက်တခါစကားပြောပြီးဟေ့ဆိုရင်ငါစကားနွားရကိုပြောရရင်ပြီးရောသို့မဟုတ်သူတစ်ပါးရဲ့အကျိုးရှိတဲ့အချင်းတွေကိုအလဟတဖြုံးတီးပြစ်တော့လောကီအကျိုးနယ်လည်းမဆက်ရှင်တဲ့စကားများလောကုတ္တရာအကျိုးနယ်လည်းမဆက်ရှင်သောစကားများကိုပြောဆိုတတ်မဲ့ဆိုရင်တော့ဒုစရိုက်တရားလို့ခေါ်ပြီးတော့နှုတ်ကထွက်တဲ့စကားတိုင်းတွေလောကီအကျိုးနယ်ဆက်ရှင်တယ်လောကုတ္တရာအကျိုးနယ်လည်းဆက်ရှင်တယ်ဆိုတဲ့စကားမျိုးကိုသာပြောမယ်ဆိုရင်ဝစီဒုစရိုက်နဲ့ပြည့်စုံတယ်လို့ခေါ်ရပါတယ်အဲ့ဒီတော့ဝစီဒုစရိုက်နဲ့ဆိုရင်တော့သူမိုင်ပြောတဲ့စကားတွေဟာသူစရိုက်တွေဖြစ်နေမယ်ဆိုရင်တော့ပညာရှိလို့အကျံပြန်အားဖြင့်မြတ်စွာဘုရားခွဲခြားဟောပြတယ်မနောတုစရိုက်လို့ဆိုတော့သူတော်ဘာစီစဉ်ကိုမတော်မတရားမှန်မောတဲ့အပိစာသူတော်ဘာကိုဖြစ်စည်းလို့စိတ်တွေဖြစ်တဲ့ဗျာပါဒသူတော်ဘာကိုအဲ့ဒီလိုအနံယူလို့တဲ့သောတာအကြောင်းခံသောစိတ်နေစိတ်ထားနောက်လွဲမားတဲ့အယူဒီလိုသဘောတရားစိတ်ကမကောင်းသဖြင့်တွေးကြံနေသောသဘောတွေသာဖြစ်တယ်မမြမတ္တကိုယ်တိုင်းလည်းပဲအာမဆိုင်ပဲသူတစ်ပါးအာဆိုင်လို့ရရှိထားသောအကျိုးစီးပွားတွေကိုကိုယ်ပိုင်ဖြစ်ချင်နေတယ်လုံလာမဆိုင်ပဲသူတော်ဘာလုံလာနေရတဲ့စည်းစိမ်တွေကိုအကျိုးစီးပွားတွေကိုကိုယ်အပိုင်ဖြစ်ခြင်းနဲ့အဲဒီလိုကြံနေတဲ့သူဟာမနောတုဒ္ဒရာရှိတဲ့သူမကောင်းသောစိတ်နေစိတ်ထားရှိတဲ့သူလို့ခေါ်၍သူမိုက်လို့ခေါ်ရပါတယ်အဲဒီနေရာမှာသူတော်ဘာစည်းစိမ်ကိုအမတ်မောတော့ဘူးအနာဘိစာအမမောဘဲနဲ့ရောင်ရဲလွယ်သောသဘောရှိတယ်မိမိကိုယ်သာမိမိအားကိုးတတ်တဲ့သဘောရှိတယ်ဒီလိုသဘောတွေနဲ့ပြည့်စုံပြီးတော့ကိုယ်ဘဝကိုယ်သာကိုယ်အာယုံဆက်၍မိမိဘဝအတွက်သာလျင်အဆက်မပြတ်ကြိုးစားရှင်သန်ရင်တစ်နေ့တစ်တနေ့ပို၍ပို၍ကြီးပွားတိုးတက်လာအောင်သာကြိုးစားနေသောသူရဲ့စိတ်မှာသူတော်ဘာစည်းစိမ်ကိုမမောခြင်းဆိုတဲ့အဘိဇ္ဇာမရှိတဲ့အတွက်အနာဘိဇ္ဇာတရားဂိမ့်နေတဲ့အတွက်သူရဲ့စိတ်ထားဟာသူစရိုက်စိတ်ဖြစ်တယ်စိတ်ကောင်းရှိတဲ့သူလို့ခေါ်ရတယ်အဲ့ဒါကိုပညာရှိလို့ခေါ်တယ်မနာလိုစိတ်တွေထိမ့်မနိုင်သိမ့်မရဖြစ်ပြီးသူများကိုပျက်စီးရာပျက်စီးကြောင်ကြံနေရင်ဗျာပါဒလို့ခေါ်တယ်အရာကိုရုပ်သောစိတ်မကောင်းသောစိတ်ရှိတဲ့သူလို့ခေါ်ရတယ်မနောတုစရိုက်
တရားနဲ့ပြည့်စုံတဲ့သူလို့ခေါ်ရတယ်။အဲ့ဒီနေရာမှာမှသူတစ်ပါးကိုဖြည့်ဆည်းလိုတဲ့သဘောကိုရှောင်ခြင်းပြီးတော့မေတ္တာစိတ်နဲ့သာရှင်ပြီးနေတဲ့သူများမုဒိတာစိတ်တွေနဲ့ရှင်ပြီးတော့နေတဲ့သူများသူတစ်ပါးရဲ့အကျိုးစီးပွားကိုမနာလိုခြင်းလည်းမရှိဘူးညူဆူခြင်းလည်းမရှိဘူးသူကံအတိုင်းသူပြု၍ရရှိသောခံစား권တွေကိုခံစားနိုင်ပါစေအန္တရာယ်ကင်းဘေးရှင်းပါစေစိတ်ချမ်းသာတဲ့ဘဝကိုထူထောင်နိုင်ပါစေသာသဖြင့်မေတ္တာသာရှိတဲ့မနာလိုခြင်းလည်းမရှိဘူးဖြည့်ဆည်းလိုခြင်းလည်းမရှိဘူးအပြာပါဒဆိုတဲ့မေတ္တာစိတ်သာရှိတဲ့ကရုဏာစိတ်တွေသာထားနိုင်တယ်မုဒိတာစိတ်တွေပွားနိုင်တယ်အဲ့ဒီလိုနေတဲ့အခါစိတ်ကောင်းရှိတဲ့သူလို့ခေါ်ရတယ်မနောတုစရိုက်တရားနဲ့ပြည့်စုံတဲ့သူလို့ခေါ်ရပြီးဒီလိုစိတ်ထားရှိတဲ့သူကိုပညာရှိလို့ခေါ်ရတယ်လို့ဘုရားရှင်ဟောတယ်လွယ်မသောအတွေ့အကြံတွေဖြစ်တဲ့ကုသိုလ်အကုသိုလ်မရှိကံဤအကျိုးပေးဆိုတာမရှိသာသည်ဖြင့်လွယ်မှားစွာယူနေတဲ့စိတ်အကြံရှိတဲ့သူတွေဟာနှုတ်ဖြင့်လည်းလွယ်မှားတဲ့အပြောတွေကိုပြောကြမယ်။ကိုယ်ဖြင့်လည်းလွယ်မှားတဲ့အပြုတွေကိုပြုကြမယ်။အချုပ်မှာတော့မိမိသူတစ်ပါးဆင်းရဲစေသောအလုပ်တွေကိုလုပ်မိကြတယ်။ဒါကြောင့်လွယ်မှားနေသောအယူအဆရှိတဲ့မိစ္ဆာဒိဋ္ဌိရှိတဲ့သူဟာမနောတုစရိုက်တရားနဲ့ပြည့်စုံတဲ့သူဖြစ်တဲ့အတွက်သူမိုက်လို့ခေါ်ရတယ်။အဲ့ဒီမိစ္ဆာဒိဋ္ဌိနေရာမှာဓမ္မာဒိဋ္ဌိဆိုတဲ့ဖြောင့်မတ်မှန်ကန်သောအမြင်သာရှိတဲ့သူကုသိုလ်ကံအကုသိုလ်ကံဆိုတာရှိတယ်။ကောင်းတဲ့အလုပ်တွေကိုပြုတဲ့သူတွေဟာကောင်းကျိုးတွေကိုရရှိခံစားကြတယ်ထွင်ချက်တွေရှိတော်လည်းပဲဒီနေ့စကားကောင်းကောင်းပြောတဲ့သူဟာကောင်းသောအကျိုးတွေကိုရမှာအမှန်ပဲဒီနေ့အလုပ်ကောင်းကောင်းလုပ်တဲ့သူတွေဟာကောင်းတဲ့ရလတ်ကိုရကြမှာအမှန်ပဲအလုပ်ကြိုးစားတဲ့သူအလုပ်ရှင်ရဲ့ချစ်ခင်မြတ်နိုးခြင်းကိုခံရတယ်လလဘရရှိခြင်းဆိုတဲ့အကျိုးတရားကိုရတယ်အလုပ်မကြိုးစားတဲ့သူအလုတ်ကိုစိတ်မဝင်စားတဲ့သူကအလုတ်ရှင်ရဲ့မျက်မှုန်ကြိုးခြင်းကိုခံရတယ်။သူတော်ဘာတို့ရဲ့မိမိအပေါ်မှာထားတဲ့စေတနာတွေပျက်စီးခြင်းဆိုတဲ့အကျိုးရလတ်တွေကိုကြုံရတယ်။အဲဒီလိုရေပုံရသဘောအဖြစ်ကောင်းကံလုပ်ရင်ကောင်းကျိုးရမယ်။ဆိုးကံတွေပြုရင်တော့ဆိုးကျိုးတွေရလိမ့်မယ်လို့အခြေခံယုံကြည်တယ်။တမတကတာတမ္မာဒိဋ္ဌိဆိုတဲ့အခြေခံအမြင်မှန်ရှိတယ်။ကံသာလင်ကိုယ်ပိုင်ဥစ္စာရှိတယ်။ကိုယ့်ရဲ့အပြုအမူကိုယ့်ရဲ့အပြောအဆိုကိုယ့်ရဲ့စိတ်နေစိတ်ထားကြောင့်အပြုအမူအပြောအဆိုစိတ်နေစိတ်ထားကောင်းရင်ကောင်းတယ်လို့ကောင်းကျိုးတွေရှိတယ်။အပြုအမူအပြောအဆိုစိတ်နေစိတ်ထားတွေယုံရင်ယုံတယ်လို့မျိုးအကျိုးပေးတွေယုံတတ်တယ်။အခြေခံအဖြစ်လူမုံချင်းလူချစ်ချင်းဆိုပြီးတော့အကျိုးတွေကွဲသွားလိမ့်မယ်အဲ့ဒီလိုကာမတက္ကတာတာမာဒိဋ္ဌိအခြေခံ၍အကြောင်းအကျိုးဆက်ဆက်၍မြင်တတ်သောဉာဏ်အမြင်ဓာရီရှိမှဆိုရင်တာမာဒိဋ္ဌိရှိတဲ့အတွက်ကြောင့်မလို့ဒီလိုဟာပညာရှိလို့ခေါ်ရတယ်သူမိုက်တို့ဒီသာလောကဆိုးကျိုးတွေကိုဖြစ်စေ၍ပညာရှိတို့သည်လောကကောင်းကျိုးတွေကိုဖြစ်စေတဲ့အတွက်ကြောင့်မလို့သူမိုက်တို့လို့ခေါ်ဆိုရသောသူမိုက်အင်္ဂါလက္ခဏာတွေကိုရှောင်ကျင်ပြီးတော့ပညာရှိလို့သတ်မှတ်၍ရသောအင်္ဂါတရားတွေကိုကျင့်ရမယ်တရားတွေကိုစောင့်တည်ပြီးတော့ကျင့်ကြရမယ်လို့ဘုရားရှင်ကိုယ်တော်မြတ်ဟောကြားခြင်းဖြစ်တယ်။နောက်ဘုရားရှင်ကခြေတယဟန်တို့
သူမိုက်၏သူမိုက်ဟုမှတ်ကြောင်းလက္ခဏာသူမိုက်ဟုတည်ကြောင်းအမှတ်နမိတ်သူမိုက်ဟုထင်ရှားကြောင်းအပြုအမူအပတံအဲ့ဒီလိုနဲ့တရားသုံးမျိုးရှိတယ်အဲ့တော့သူမိုက်လက္ခဏာသူမိုက်နမိတ်သူမိုက်အပတံဆိုပြီးတော့တရားသုံးမျိုးရှိနေတဲ့နေရာမှာဒီတရားသုံးမျိုးကဘယ်သုံးမျိုးလို့ဒီဟူမူကားချက်တော်ယဟန်တို့ဤလောက၌သူမိုက်ပြီမကောင်းသောအကြံကိုလည်းကြံလေးရှိတယ်မကောင်းသောစကားကိုလည်းပြောလေးရှိတယ်မကောင်းသောအမှုကိုလည်းပြုလေးရှိတယ်ယဟန်တို့သူမိုက်သည်မကောင်းသောအကြံကိုလည်းအကယ်၍ကြံလေးမရှိညာအံမကောင်းသောစကားကိုလည်းအကယ်၍ပြောဆိုလေးမရှိညာအံမကောင်းသောအမှုကိုလည်းအကယ်၍ပြုလေးမရှိညာအံထိုသူကိုဤသူကသူမိုက်သူယုတ်တည်းဟုပညာရှိတို့သည်အဘယ်မှတိကုံရဟန်နေခြေသာယဟန်တို့အကျဉ်ကြောင့်သူမိုက်သည်မကောင်းသောအကြံကိုလည်းပဲကြံလေးရှိတယ်မကောင်းသောစကားကိုလည်းပြောဆိုလေးရှိတယ်မကောင်းသောအမှုကိုလည်းပြုလေရှိတယ်။ဒါကြောင့်ဒီသူမိုက်ကိုဤသူကသူမိုက်သူယုတ်တည်းဟုပညာရှိတို့သိကြရတယ်။ခြေသာယဟန်တို့ဤတရားသုံးမျိုးတို့သည်သူမိုက်ဟုမှတ်ကြောင်းလက္ခဏာသူမိုက်ဟုသိကြောင်းအမှတ်နမိတ်သူမိုက်ဟုထင်ရှားကြောင်းအပြုအမူအပါဒံတရားတို့ပေတည်းလို့ဘုရားရှင်သူမိုက်လက္ခဏာတွေကိုဟောပြလိုက်တယ်ဘယ်သူကသူမိုက်လဲဘယ်သူကပညာရှိလဲခွဲခြားနိုင်ဖို့အတွက်လူတွေမှာလက္ခဏာတွေရှိတယ်နမိတ်တွေရှိတယ်အပြုအမူအပါဒံတွေရှိတယ်ဒါတွေကိုကြည့်ခြင်းအပြင်ဘယ်သူကသူမိုက်လဲဘယ်သူကပညာရှိလဲသိတာပါတယ်လို့ဘုရားရှင်ဟောတာအဲ့တော့ဘယ်သူကသူမိုက်လဲလို့ကြည့်တဲ့အခါကာယကံအဖြစ်မကောင်းသောအပြုတွေကိုပြုနေတယ်ဆိုရင်ဒါသူမိုက်လို့မှတ်ကြောင်းလက္ခဏာပဲအဲ့မကောင်းတဲ့ကာယကံအပြုမူတွေဟာသူမိုက်ဟုသိရကြောင်းအမှတ်နမိတ်ပဲအဲ့ဒီအပြုမူတွေဟာသူမိုက်လို့ထင်ရှားကြောင်းအပါဒံပဲဒီအချက်သုံးချက်နဲ့ပြည့်စုံတဲ့အတွက်ကြောင့်ဒါသူမိုက်ပဲစကားပြောရင်လည်းလေ့လာကြည့်ပါသူ့ရဲ့စကားဟာမကောင်းသောစကားတွေကိုသာပြောဆိုနေပြီဆိုရင်အဲ့ဒီလိုလိမ်လည်သောစကားဂုံးတိုက်သောစကားကြမ်းတမ်းသောစကားအကျိုးမဲ့သောစကားတွေသာပြောတတ်တယ်ဆိုရင်အဲ့ဒီလိုပြောဆိုခြင်းကိုကသူမိုက်လို့မှတ်ကြောင်းလက္ခဏာပဲဒီလိုဝစီတူးစရိုက်တွေပြောဆိုခြင်းကိုကသူမိုက်ဟုတိကြောင်းအမှတ်နမိတ်ပဲမကောင်းသောစကားတွေကိုပြောတယ်ဒူးစရိုက်စကားတွေကိုပြောနေတဲ့သူဟာအဲ့ဒီစကားလုံးတွေဟာသူမိုက်ဟုထင်ရှားကြောင်းအပြုအမူအပါဒံပဲဒါတော့သူ့ရဲ့အပြောဆိုကိုကြည်သောအပြင်ကိုသူမိုက်လို့သိရပါတယ်လို့ဘုရားရှင်ဟောတာ။နောက်ဒီသူမိုက်တွေရဲ့စိတ်နေစိတ်ထားညံ့နာမှာပြတယ်။သူရဲ့အတွေ့အကြံတွေစကလုံးတွေမှာပြတယ်။ဒါကိုကြည်ခြင်းအပြင်သူရဲ့စိတ်နေစိတ်ထားဟာဘယ်လိုရှိတယ်ဆိုတာလူတွေသိတာတယ်။တော့သူစိတ်နေစိတ်ထားဘယ်လိုရှိသလဲအဲ့ဒီစိတ်နေစိတ်ထားသည်သူ့ရဲ့အလုပ်တွေမှာပြနေတဲ့အတွက်ကိုယ်နဲ့ပြုတဲ့အလုပ်တွေမှာပြနေတယ်နှုတ်နဲ့ပြောတဲ့စကားတွေမှာပြနေတယ်ဟန်ဆောင်ထားလို့မရဘူးကြာကြာဟန်ဆောင်လို့မရဘူးပေါ်တာပါပဲအဲ့တော့လူတစ်ယောက်ရဲ့စိတ်နေစိတ်ထားကိုလေ့လာတော့အားဖြင့်သူဟာလူမိုက်လားသူဟာပညာရှိလားသိတာတယ်မမောစိတ်တအားများတဲ့သူသူတစ်ပါးပိုင်ဆိုင်မှုကိုလိုချင်စိတ်တအားများတဲ့သူ
ဖြစ်လို့ပျက်စီးလှုပ်ကျင်တဲ့စိတ်ဓာတ်များတဲ့သူတလွဲအမြင်တွေရှိတဲ့သူဒီသဘောရှိပြီဆိုရင်ဒါတူမိုက်ပဲအဲ့တော့ဘုရားရှင်ကချက်သယဟန်တို့ပညာရှိ၏ပညာရှိဟုမှတ်ကြောင်းလက္ခဏာပညာရှိပေဟုတိကြောင်းအမှတ်နမိတ်ပညာရှိဟုထင်ရှားကြောင်းအပြုအမူအပါဒံတို့ဟာဤသုံးမျိုးတို့တည်းအဘယ်သုံးမျိုးတို့နေဟုမူကားယဟန်တို့ဤလောက၌ပညာရှိသည်ကောင်းသောအကြံကိုလည်းကြံလေးရှိတယ်ကောင်းသောစကားကိုလည်းပြောဆိုလေးရှိတယ်ကောင်းသောအမှုကိုလည်းပြုလေးရှိတယ်ယဟန်တို့ပညာရှိသည်ကောင်းသောအကြံကိုလည်းအကယ်၍ကြံစည်လေးမရှိညာအံကောင်းသောစကားကိုလည်းအကယ်၍ပြောဆိုလေးမရှိညာအံကောင်းသောအမှုကိုလည်းအကယ်၍ပြုလေးမရှိညာအံထိုသူကိုဤသူကပညာရှိသူတော်ကောင်းတည်းဟုပညာရှိတို့သည်အဘယ်မှာသိနိုင်ကုန်ရအံ့၏ချက်သောယဟန်တို့အကျဉ်းကြောင့်ပညာရှိသည်ကောင်းသောအကြံကိုလည်းကြံစည်လေးရှိတယ်ကောင်းသောစကားကိုလည်းပြောဆိုလေးရှိတယ်ကောင်းသောအမှုကိုလည်းပြုလေးရှိပါတယ်ထို့ကြောင့်ထိုပညာရှိကိုဤသူကပညာရှိသူတော်ကောင်းတည်းဟုပညာရှိတို့သိကြရကုန်တယ်ချက်သယဟန်တို့ဤတရားသုံးမျိုးတို့သည်ပညာရှိ၏ပညာရှိဟုမှတ်ကြောင်းလက္ခဏာပညာရှိဟုသိကြောင်းအမှတ်နမိတ်ပညာရှိဟုထင်ရှားကြောင်းအပြုအမူအပါဒံတရားတို့ပေသည်ဒါကြောင့်သူမိုက်ဟုသိကြောင်းတရားတွေကိုပယ်ကြကုန်၍ရှောင်ကြကုန်၍ပညာရှိဟုသိစေကြောင်းတရားတို့ကိုပြည့်စုံအောင်ကျင့်၍နေကြကုန်အံ့လို့ကျင့်ကြရမယ်လို့ဘုရားရှင်ဟောကြားတော်မူတယ်လူကဲခတ်တဲ့နေရာမှာလူတွေရဲ့အဲ့ဒီလိုအပြုအမူအပြောအဆိုဒါတွေကိုလေ့လာပြီးတော့ပဲကိုကိုတိုင်းကဘယ်လိုလက္ခဏာတွေနဲ့ပြည့်စုံနေတာလဲဘယ်လိုနမိတ်တွေနဲ့ပြည့်စုံတာလဲဘယ်လိုအပါဒံတွေရှိသလဲကိုကိုကိုနားလဲရမယ်သူရုပ်အဖြစ်ကနေပညာရှိအဆင့်သို့တက်လှမ်းသွားဖို့ရာသူရုပ်မှာအဆင့်ကနေသူတော်ကောင်းအဆင့်သို့တက်လှမ်းသွားနိုင်ဖို့ရာအပေဘေးကလွတ်တော်သူများဖြစ်စေဖို့ရာမိမိကိုကိုပဲပြန်လဲစမ်းစစ်ပြီးတော့ပြုပြင်သွားကြရတယ်တရားဆိုတာဘုရားပြောတဲ့အဆုံးအမသာသနာဆိုတာဆုံးပါတဲ့အတိုင်းနေထိုင်ကျင့်ကြံခြင်းကိုဆိုတာဖြစ်တဲ့အတွက်သူမိုက်လို့မှတ်ကြောင်းလက္ခဏာနဲ့မရှိရအောင်စ조사ပြီးတော့ပညာရှိလို့မှတ်ကြောင်းလက္ခဏာနဲ့ပြည့်စုံအောင်စ조사ရမယ်ကိုကိုကိုပဲပြန်ကြည့်ပြီးတော့ကိုအားနေနေသေးရင်အဲ့ဒီနေရာတွေမှာပုံမိုပြီးတော့ကောင်းမွန်လာအောင်စ조사ရမယ်ကိုယ့်ရဲ့အားနည်းချက်တွေကိုဖြည့်ဆွမ်းရမယ်လိုအပ်နေသေးတဲ့အရာတွေကိုဖြည့်ပြီးတော့ကျင့်ရမယ်အဲ့ဒီလိုနဲ့မိမိကိုယ်ကိုယ်ပဲဖျားဆုံးမာတဲ့အတိုင်းနေထိုင်ရင်းဖြင့်အပေလေးပါးကလွတ်အောင်ကဲတင်နိုင်လိမ့်မယ်အဲ့ဒီတော့ကိုယ်မှာသူမိုက်လို့မှတ်သားကြောင်းနမိတ်တွေရှိနေသလားရှိရင်ပယ်၍ပညာရှိလို့မှတ်သားကြောင်နမိတ်တွေနဲ့ပြည့်စုံအောင်စ조사ရမယ်သူမိုက်လို့မှတ်သားကြောင်အပြုအမူအပါဒံတွေရှိနေသလားရှိရင်ရှောင်ကျင်ရမယ်ပယ်ရမယ်ပြီးတော့ပညာရှိလို့မှတ်ကြောင်အပြုအမူအပါဒံတရားတွေနဲ့ပြည့်စုံအောင်စ조사တော့အပြင်နိုင်သောအဆင့်ကနေမြင်သောအဆင့်ကိုတက်လှမ်းလာနိုင်၍သူရုပ်အဆင့်ကနေပညာရှိအဆင့်သို့တက်လှမ်းကမိမိကောင်းကျိုးသူတစ်ပါးကောင်းကျိုးတို့ကိုကောင်းစွာမြင်၍စ조사ပွားများအားထုတ်နိုင်သူတွေဖြစ်လာပြီးလောကအတွက်အကျိုးရှိသူတွေဖြစ်လာလိမ့်မယ်နောက်တစ်ခါဘုရားရှင်ကဣစ္ဆရာတုတ်တံမှာချက်သားယဟန်တို့တရားသုံးမျိုးတို့နှင့်ပြည့်စုံသူကိုသူမိုက်ဟုတည်အပ်တယ်အဘယ်သုံးမျိုးတို့နှင့်ဟုမူကား
မိမိအပြစ်ကိုအပြစ်အားဖြင့်မရှုခြင်းမိမိအပြစ်ကိုအပြစ်အားဖြင့်ရှုတော်လည်းပဲတရားအလျောက်မကူစားခြင်းသူတော်ဘာသည်အပြစ်ကိုဝန်ခံ၍ပြောလာပါလျက်တရားအလျောက်မခံယူခြင်းယဟန်တို့ဤတရားသုံးပါးတို့နှင့်ပြည့်စုံသောသူကိုသူမိုက်လို့သိအပ်တယ်လို့ဘုရားရှင်ဟောတယ်လူတွေဟာသူများကိုပဲလက်ညှိုးထိုးတတ်တယ်ကိုကိုကိုလက်ညှိုးပြန်မထိုးကြဘူးသူတော်ဘာကိုထိုးနေတဲ့လက်ညှိုးတွေကိုကိုယ့်ဘက်ကိုပြန်ထိုးမယ်ဆိုရင်နင်ယုံမာတယ်နင်ယုံမာတယ်ဆိုတဲ့နေရာကနေငါယုံမာတယ်ငါယုံမာတယ်ဆိုတဲ့အနေအထားကိုမြဝါထင်ထင်မြင်ကြမှာဖြစ်တယ်အဲ့ခါမိမိအပြစ်ကိုအပြစ်အားဖြင့်မြင်လာလိမ့်မယ်သူမှမှားတာမဟုတ်ဘူးငါလည်းမှားတယ်လို့ကိုအမကမြင်လာလိမ့်မယ်အဲ့ဒီလိုမြင်အောင်မကြည့်ရင်သူမိုက်ပဲကိုအပြစ်ကိုမြင်ပေမဲ့လည်းပဲဒါကိုပြန်ပြတော့တရားနေလန်းအားဖြင့်ကူစားတယ်တရားနေလန်းအားဖြင့်ပြုပြင်တယ်ဆိုတဲ့အဆင့်ကိုရောက်မလာရင်လည်းသူမိုက်ပဲကိုမှားမှန်သိတော့သိတယ်မပြင်းဘူးအဲ့ဒါသူမိုက်ပဲအဲ့တော့တပါးသောသူကကိုယ့်ရဲ့အပြစ်ကိုထောက်ပြပြီးတော့ပြောလာတဲ့အခါဒါကိုကိုကတရားနိလန့်အရာခံယူခြင်းမရှိဘူးအဲ့ဒါသူမိုက်ပဲခြေတော်ယဟန်တို့တရားသုံးမျိုးတို့နဲ့ပြည့်စုံသောသူကိုပညာရှိဟုသိရ၏အဘယ်သုံးမျိုးတို့နည်းဟူမူကားမိမိရဲ့အပြစ်ကိုအပြစ်အားဖြင့်ရှုတယ်မိမိရဲ့အပြစ်ကိုအပြစ်အားဖြင့်ရှု၍တရားအလျောက်ကူစားတယ်သူတော်ဘာသည်အပြစ်ကိုဝန်ခံ၍ပြောလာသောတရားအလျောက်ခံယူတယ်ယဟန်တို့ဤတရားသုံးမျိုးတို့နှင့်ပြည့်စုံသောသူကိုပညာရှိဟုသိအပ်တယ်ဒါကြောင့်သူမိုက်ဟုတည်ကြောင်းတရားသုံးပါးကိုရှောင်ကျဉ်ပြီးတော့ပညာရှိလို့တည်ကြောင်းတရား၃ပါးအဲ့တရား၃ပါးနဲ့ပြည့်စုံအောင်ကြိုးစားကြလို့ဘုရားရှင်မှာကြားတယ်လောကကိုဆင်းရဲစေသူလောကကိုချမ်းသာစေသူလို့နှစ်မျိုးရှိတဲ့နေရာမှာကိုယ့်အပြစ်ကိုကိုပြန်မကြည့်တဲ့သူကိုမှားမှန်လက်မခံတဲ့သူတွေဟာလူမိုက်တွေပဲအဲ့ဒီသူမိုက်တွေနားမှာနေရတဲ့သူတွေဟာနေညအကျိုးစီးပွားမဲ့တယ်ကိုကြီးဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့ကိုကြုံရတတ်တယ်ကိုအမားကိုကိုသိပြီကိုအမားကိုကိုပြင်ပြီးတော့တရားနိလန်းအရာသူတော်ဘာထောက်ပြရင်လဲလက်ခံ၍မိမိကိုကိုလဲတရားနိလျော်စွာပြန်လဲ၍ပြုပြင်တတ်တဲ့သူမျိုးကိုပညာရှိလို့ခေါ်တယ်ဘာကြောင့်လဲဆိုတော့အမားကိုအမားတိုင်းမြင်တဲ့အတွက်ကြောင့်ပြန်ပြီးတော့လဲပြင်ဆင်တတ်တဲ့အတွက်ကြောင့်အမားနဲလာတဲ့လူစားဖြစ်လာတယ်။အမားနဲသောသူတွေမှလောကကိုဖြောင့်မတ်သောလမ်းပေါ်ကိုဆောင်ကျဉ်နိုင်တာ။မိမိနဲ့တကွမိမိပတ်ဝန်းကျင်ကိုကောင်းကျိုးတွေနဲ့ပြည့်စုံအောင်ကြိုးစားနိုင်ကြတာ။ဒါကြောင့်ကိုအမားကိုမြင်ကိုအမားကိုကိုပြင်ကိုအမားကိုကိုဝန်ခံတဲ့သူတွေဖြစ်အောင်ကြိုးစားတင်တယ်လို့ဘုရားရှင်ဟောကြတဲ့အတွက်သာသနာပြုတယ်ဆိုရင်တော့ဘုရားဆုံးပါတဲ့အတိုင်းဒီလက္ခဏာတွေနဲ့ပြည့်စုံအောင်ကျင့်ကြံကြရမှာဖြစ်ပါတယ်အဲဒီတော့မှလည်းမှန်ကန်သောသာသနာပြုနည်းဖြစ်၍လောကအကျိုးစီးပွားများလိမ့်မယ်နောက်တစ်ခါဘုရားရှင်ကအာယောနိသောတုတ်တံမှလည်းခြေသားယဟန်တို့တရားသုံးမျိုးတို့နဲ့ပြည့်စုံသောသူကိုသူမိုက်ဟုသိအပ်တယ်။အဘယ်သုံးမျိုးတို့နည်းဟုမူကားမသင်လျောသောအကြောင်းအားဖြင့်အမိပြဒနာကိုပြုတတ်တယ်။မသင်လျောသောအကြောင်းအားဖြင့်အမိပြဒနာကိုဖြေတတ်တယ်။ထဝန်းကျင်ပြည့်စုံကုန်သောပြည့်ပြည့်ကုန်သောအကြောင်းအကျိုးဆက်ဆက်ကုန်သောပုပ်ပြီးတို့ဖြင့်သင်လျောသောအကြောင်းအားဖြင့်သူတစ်ပါးဖြေဆိုအပ်သည်ကိုဝမ်းမြောက်ဝမ်းသာကောင်းချီးမပေးတတ်ဘူးယဟန်တို့ဤတရားသုံးမျိုးတို့နှင့်ပြည့်စုံသောသူကို
သူမိုက်ဟုသိအပ်တယ်ဒီတော့လောကမှာနောက်ထပ်သူမိုက်အမျိုးအစားရှိသေးတယ်အဲ့ဒီသူမိုက်တွေကမေခွန်းမေးပြီဆိုရင်မသိင့်လျော်သောအကြောင်းအားဖြင့်မေခွန်းမေးတတ်တယ်မသိင့်တော်သောအကြောင်းအားဖြင့်မေးတယ်ဆိုတာကတမင်ကိုချုပ်ချယ်လိုတဲ့အတွက်ကြောင့်မေးတယ်မေခွန်းမျိုးစိတ်ဆင်းရဲစေလိုတဲ့အတွက်ကြောင့်မလို့မေးတယ်မေခွန်းမျိုးတပတ်သားကိုမအီးမတာနေရထိုင်ရခတ်အောင်မေးကြတဲ့မေခွန်းမျိုးဆိုတဲ့ယုတ်တိမတန်တဲ့မေခွန်းတွေချုပ်ချဲလိုတဲ့မေခွန်းမျိုးတွေမေးတတ်တဲ့သူမျိုးတွေကိုခေါ်တယ်မေခွန်းနဲ့တပတ်သားစိတ်ဆင်းရဲအောင်လှုပ်တတ်တဲ့သူမျိုးတွေကိုခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေဟာသူမိုက်ပဲပြတော့သူကိုမေးကွန်းမေးတဲ့အခါမှာလဲပြန်ဖြေးတဲ့အခါမှာတရားနည်းလမ်းအရာပြန်မဖြေတတ်ဘူးမသိင့်လျော်သောအကြောင်းအားဖြင့်သာမေးကွန်းကိုလှဲ့ပတ်ပြီးတော့ဖြေတတ်တဲ့သူမျိုးမေးကွန်းမေးတဲ့သူကိုပဲပြန်ပြီးတော့ရန်လှုပ်ပြီးဖြေတတ်တဲ့အဖြေမျိုးတွေဒီလိုအဖြေတွေပေးတတ်တဲ့သူဟာသူမိုက်ပဲ Now သူမေးလို့တခြားသူကပြန်ဖြေးတဲ့အခါမှာပြေဆုံးတဲ့အဖြေကိုပေးပေမယ်လို့ဝမ်းမသာတတ်တဲ့သူမျိုးမချီးကျူးတတ်တဲ့သူမျိုးအဲ့ဒီပုဂ္ဂိုလ်မျိုးဟာသူမိုက်ပဲဒီလက္ခဏာတွေကိုရှောင်ကျင်ရမယ်လို့မြတ်စွာဘုရားဆုံးမတဲ့အတွက်ကြောင့်ဘုရားအဆုံးအမအတိုင်းနေတဲ့သူသာသနာပြုတဲ့သူဆိုရင်ဒီအချက်တွေကိုရှောင်ကျင်ရမယ်ချက်တရားတို့တရားသုံးမျိုးတို့နဲ့ပြေဆုံးတော့သူကိုပညာရှိဟုသိအပ်၏အဘဲသုံးမျိုးတွင်ဟူမူကားသင်လျောသောအကြောင်းအားဖြင့်အမေးပြဒနာကိုပြုတတ်တယ်သင်လျောသောအကြောင်းအားဖြင့်အမေးပြဒနာကိုဖြေတတ်တယ်ထဝန်းကျင်ပြည့်စုံကုန်သောပြည့်ပြည့်ကုန်သောအကြောင်းအကျိုးဆက်ဆက်ကုန်သောပုပ်ပြီးတို့ဖြင့်သင်လျောသောအကြောင်းအားဖြင့်သူတော်ဖြေဆိုထားသည်ကိုဝမ်းမြောက်ဝမ်းသာကောင်းချီးပေးတတ်တယ်ချက်တရားဟံတို့ဣတရားသုံးမျိုးတို့နှင့်ပြည့်စုံတဲ့သူကိုပညာရှိဟုသိအပ်၏ဒီလိုမြတ်စွာဘုရားပြောတဲ့အတွက်ကို့မှာသူမိုက်ဟုသိကြောင်းတရားတွေနဲ့ပြည့်စုံနေတယ်ဆိုရင်စင်ကျင်ပြီးတော့ကို့အဖြစ်ကိုကိုပြန်ရှုပြီးတော့မေးခွန်းမေးတဲ့နေရာမှာမိမိသူတစ်ပါးအကျိုးများစေသောမေးခွန်းမျိုးကိုမေးတတ်အောင်ကြိုးစားရမယ်တရားနိလန်းနဲ့တင့်လျော်သောတရားနိလန်းကြသောမေးတင်မေးထိုက်သောမေးခွန်းမျိုးကိုသာမေးသောအဖြစ်ပညာရှိဖြစ်အောင်ကြိုးစားပါမေးခွန်းမေးတိုင်းပညာရှိမဟုတ်ဘူးမေးခွန်းမေးတတ်သူကိုမှပညာရှိလို့ခေါ်တယ်မေးတဲ့နေရာမှာလည်းတရားနိလန်းကြကြအခြေခံအဖြစ်မေတ္တာနဲ့ရှင်ပြီးမှမေးခွန်းမေးတယ်မိမိအကျိုးသူတစ်ပါးအကျိုးကိုစဉ်းစားပြီး၍အကျိုးရှိစေသောမေခွန်းကိုမှမေးတယ်အဲ့လိုမေခွန်းမေးတတ်တဲ့သူဟာပညာရှိပဲသူတစ်ပါးကမေခွန်းမေးရင်လည်းပြန်ဖြေတဲ့နေရာမှာတရားနိလန့်ကြကြပြန်ဖြေတတ်တယ်ရံမလုတ်တတ်ဘူးပြန်မမုန်းတတ်ဘူးမေခွန်းမေးသူကိုမြတ်သားရှေ့ထားပြီးတော့အကြောင်းအကျိုးစီလျော်စွာပြန်ပြီးတော့ဖြေဆိုတတ်တယ်ဆိုပညာရှိပဲကိုမေးတဲ့မေးခွန်းကိုသူများကပြည့်စုံစွာပြန်ပြီးတော့ဖြေတတ်တယ်ဆိုရင်လဲချီးကျူးပေးရမယ်ဝမ်းသာပေးရမယ်ဒါဆိုပညာရှိလို့ခေါ်တယ်စိတ်နေစိတ်ထားပြည့်ဝတဲ့ပညာရှိလို့ခေါ်ရတယ်ဒါကြောင့်လောကမှာအမေးတွေအဖြေတွေပြုတ်နေတဲ့နေရာမှာတပတ်သားဒုက္ခရောက်စေလို၍မေးနေတဲ့သူတွေစင်ကျင်တဲ့အမေအမားတွေမေးမသိလျော်တဲ့မေးခွန်းတွေမေးပြီးတော့ဖြေမိကြတဲ့သူတွေကိုပဲပြန်ပြီးပြဿနာရှာပြန်ပြီးတော့ကြောက်ချကြ၍သူတစ်ပါးဒုက္ခရောက်အောင်မေးခွန်းမေးနေသူများဆင်ခြင်တင်တယ်မေးခွန်းမေးတဲ့နေရာမှာသူမိုက်လက္ခဏာနဲ့မပြည့်စုံအောင်မေးတတ်ရမယ်ပညာရှိလက္ခဏာနဲ့ပြည့်စုံအောင်မေးတတ်ရမယ်အခြေခံမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ပြမစောတရား၄ပါး
ရှင်းနေသောစိတ်နေစိတ်ထားဖြင့်မိကုံမေးတတ်မယ်မိကုံဖြေတတ်မယ်သူတစ်ပါးတွေဖြေဆိုးတဲ့အဖြေတွေကိုလည်းမှန်ရင်ဝမ်းသာပေးနိုင်တယ်ဆိုရင်ပညာရှိဖြစ်တဲ့အတွက်မြတ်စွာဘုရားဆုံးမတဲ့အတိုင်းနေထိုင်တဲ့သူလို့ခေါ်ရတယ်ဘုရားအဆုံးအမအတိုင်းနေထိုင်ခြင်းကိုသာလျင်ဘုရားအဆုံးအမအတိုင်းပြုမူခြင်းကိုဒါလျင်သာသနာပြုတယ်လို့ခေါ်ဆိုတယ်သူမိုက်တို့သည်သာသနာမပြုနိုင်ကြပဲပညာရှိတို့သည်သာသာသနာပြုနိုင်ကြတယ်ဆိုတာညင်းလို့မရတော့အချက်ဘုရားစကားနားထောင်သူသည်သာသာသနာပြုသူအစ်ဖြစ်တယ်တောက်ဘုရားရှင်ကအာဟုသောကာယကံအာဟုသောဝစီကံအာဟုသောမနောကံတို့နဲ့ပြေဆုံးတဲ့သူဟာသူမိုက်ပဲကုသိုလ်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံနဲ့ပြေဆုံးတဲ့သူဟာပညာရှိပဲလို့အကုသလသုတ်တံမှာဟောထားသေးတဲ့အတွက်ကြောင့်ကိုကိုကိုဖျားဆုံးမာတဲ့ထဲကအပြစ်တွေနဲ့မကင်ညီရအောင်ကင်းစင်ရအောင်ကြိုးစားပြီးဖျားညွန်ပြထားတဲ့ကောင်းသောတရားတွေနဲ့ပြေဆုံးအောင်ကြိုးစားခြင်းဟာသာသနာပြုခြင်းပဲနောက်တစ်ပံဘုရားရှင်ကအပြစ်ရှိတဲ့ကာယကံအပြစ်ရှိတဲ့ဝစီကံအပြစ်ရှိတဲ့မနောကံနဲ့ပြည့်စုံတဲ့သူဟာသူမိုက်ပဲအပြစ်မရှိသောကာယကံအပြစ်မရှိသောဝစီကံအပြစ်မရှိသောမနောကံနဲ့ပြည့်စုံတဲ့သူဟာပညာရှိပဲလို့တာဝိဇ္ဇာတုတ်တံမှာဟောကြားထားသေးတဲ့အတွက်ကြောင့်ဘုရားဆုံးမထားတော့သူမိုက်လက္ခဏာတွေနဲ့မိမိမှာမရှင်ရအောင်စ조사၍ပညာရှိလက္ခဏာနှင့်ပြည့်စုံအောင်စ조사သောအားဖြင့်ဘုရားစကားနားထောင်သူဖြစ်အောင်ကြင်ကြံသင့်တယ်။နောက်တစ်ပံဘုရားရှင်ကဆင်းရဲခြင်းရှိသောကာယကံဆင်းရဲခြင်းရှိသောဝစီကံဆင်းရဲခြင်းရှိသောမနောကံတွေနဲ့ပြည့်စုံတဲ့သူဟာသူမိုက်ပဲ။ဆင်းရဲခြင်းမရှိသောကာယကံဆင်းရဲခြင်းမရှိသောဝစီကံဆင်းရဲခြင်းမရှိသောမနောကံတို့နဲ့ပြည့်စုံတဲ့သူဟာပညာရှိလို့သိရတယ်။ဒါကြောင့်ဤသာသနာတော်၌လူမိုက်ဟုတည်ကြောင်းတရား၃မျိုးတို့ကိုရှောင်ကျင်၍ပညာရှိဟုတည်ကြောင်းတရား၃မျိုးတို့ကိုစောက်တီခါကျင့်ကြကုန်အံ့လို့သင်ချက်သားတို့ကျင့်ရမည်လို့ဘုရားရှင်ဆုံးမတော်မူတယ်။အဲ့ဒါကြောင့်မလို့မိမိကိုယ်ကိုစောင့်ရှောက်လိုသူများသည်ဘုရားရှင်ဆုံးမတဲ့အတိုင်းပညာရှိလက္ခဏာနဲ့ပြည့်စုံအောင်ကြိုးစားကြ၍မိမိကိုယ်ကိုဖြည့်ဆည်းရာဖြည့်ဆည်းချောင်းဖြစ်တဲ့သူမိုက်လက္ခဏာတွေနဲ့မရှင်ရအောင်ရှောင်ကျင်ကြစောင့်တိုင်းကြရင်လောကအကျိုးမိမိသူတစ်ပါးအကျိုးကိုဆောင်ရွက်နိုင်တဲ့သူတော်ကောင်းတွေဖြစ်အောင်ကြိုးစားကြပါတရားနာသူအပေါင်းသူတော်ကောင်းတို့သည်လည်းဘုရားအဆုံးအမအတိုင်းကျင့်ကြံနေထိုင်နိုင်ကြကုန်၍အဆုံးတွင်မညံဘုံညံတည်းဟုသောတရားသူတရားမြတ်တွေကိုရရှိနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်ကြပါစေကုန်သတည်း